you gotta be there for me too. ဒီမှာရှိနေတာရဲ့အဲ့တော်ကြီးတမူးချင်းစီအဲဒီမှာမဆက်လိုက်ရအောင်เนาะအဲ့တော့ထိစားသေးမှာရှိကိကကနေပြီးတော့ကိရဲ့ဖန်တွေအားလုံးတွေပေါ်အဲ့တွေအားလုံးတက်လင်းမဆက်ပြီးပါအောင်ရှင်ဟုတ်ကဲ့အခုဒီနေ့ဒီမှာရှိရဲ့ပြည့်တွေအားလုံးရဲ့ပရိသတ်တွေရောကိရဲ့ပရိသတ်တွေရောပြီးတော့ဒီနေ့ကြွလာတဲ့အဲ့ဒီတွေအားလုံးမင်္ဂလာပါရှင်ဟုတ်ကဲ့အခုလည်းအချိန်သေးပြီလားကြာရဲ့ပြည့်တွေ
से तू तो मारे मारो लो तेरे वाले से और तो मार दो ऐसे यार किसी मौसम तो ना हो शी ကျောင်းရောင်းနေပြည့်ပြည့်ချီအားလုံးပဲဟုတ်လားအင်္ဂလာပါဟုတ်ကဲ့ချီချီနောက်ဆက်လေးပါဟုတ်ချီချီရဲ့ဖန်လေးအားလုံးလည်းအားလုံးနဲ့မင်္ဂလာပါရှင်မတွေ့ရရဲ့ချနေပြီဒီလိုမျိုးဆန်းနေမှာပေါ့ထွက်လာပြီအဲ့ဒါဟာဒီဟာဒီကိုစားနေချီချီစုံကြိုက်ထင်ပါရဲ့အဲ့ဒီပါဟုတ်ကဲ့အဲ့တော့ဒီကလို့အရင်ဆုံးပေါ့နော်ဒီမှာဒီနေ့ပဲတွေ့ရလာရင်ဒီမှာဒီနေ့ပြီးလိမ့်မလို့ချီချီညာ
ပုံဆွဲထားတယ်ပြီးဟာဒီဟာနဲ့ပတ်သက်ပြီးတော့ဒီစီမှာလည်းတွေ့နေရတဲ့မျိုးမျိုးလေးဥလုံးဖြစ်တယ်အဲ့ဒီတော့မလို့ဒီဟာဒီဟာနဲ့ပတ်သက်ပြီးတော့ဘယ်တော့လေးတွေကိုကြိုက်လဲဆိုတာကိုဒီစားကပြောပြပေးခြင်းနဲ့ပြီးပြိတ္တကြီးလည်းမျှဝေခြင်းနဲ့အဲ့ဒီမပြောခင်မှာအားလုံးရဲ့ကိုယ်မှာအခုလှူရှားနေတဲ့အမြင့်ညာလှူရှားမှုလေးနဲ့အရင်ဆုံးမိတ်ဆက်လိုက်ရအောင်နော်ဟုတ်ဒီလိုပဲဆက်လိုက်တိုင်းတွားလိုက်နေတာဟုတ်ကိကိအားစားပြီးပြောပြပါအောင်ရှင်ခုလက်တော့ကိကာကျောင်းရည်လည်းနေရယ်ပြီးတော့ပွဲတွေတက်နေပါတယ်ဟုတ်ဟုတ်ကဲ့ပါခွေးရောခွေးရောရွှေရှင်ရိုက်လာထားရပါတော့နောက်မှလည်းမရွှေရှင်နေတည်ရိုက်ပါမယ်အဲ့ခုလို့ဆယ်ပွဲတက်တဲ့ကျောင်းရည်လေးဖိုတိုရှူတွေပဲလက်ခံပြီးရိုက်နေပါတယ်ဟုတ်ကဲ့ပါခိကိရဲ့ခုနိဗ္ဗာန်လှူရှားမှုလေးရောအခုခေရောပြန်ရောက်တော့ကျောင်းရည်လည်းဖြစ်တယ်အဲ့ဒါကိုလည်းတက်ချက်နဲ့အဲ့လိုမျိုးနဲ့ချင်းလီယန်လေးနဲ့ရှိပါတယ်။အဲ့ကဲပါရှင်။ပြန်ချီရရဲ့နိဗ္ဗာန်လှူရှားမှုလေးလည်းဒီကျမရယ်။အဲ့ဒီကျကအခုက blog ကိုပို့ပြီးလုပ်ဖြစ်နေရယ်။ပြီးတော့တော့အဲ August မှာရဲ့မေကူတောင်းနဲ့တောင်းကြွက်ဒီချင်းလေးနဲ့ပြင်ဆင်လေးပါရယ်။ဟုတ်ကဲ့ပါအဲ့တော့ဒီကြောင့်ဒီနေ့ဆိုလို့ရှိရင်ဒါ hiking hike ကနေပြီးတော့မင်းကလေးတွေအတွက်မင်းကလေးတွေရဲ့ကိုစားပြုတဲ့အရာလေးဖြစ်တယ်ပန်းရောင် theme လေးနဲ့လိုက်ပါအောင်ကျွန်တော်တို့ Pinkus Event of the Year ဆိုတဲ့ပွဲလေးကိုပြုလုပ်နေပါတော့ဒီနေ့ပွဲလေးမှာအဓိကကတော့ဒီကြောင့် hiking hike ရဲ့လေးချက်များရဲ့ product တွေကိုမင်းမင်းတွေနေရလဲသူတို့ဘာလေးတုံးကြလဲဆိုတော့ပိတ်တဲ့ကျ share လေးလုပ်စေချင်တယ်ပြီးအစ်စ်ထွက်ထားတဲ့ product လေးတွေလည်းဒီကြောင့်နည်းနည်းလေးပြောပြရချင်တယ်ပေါ့နော်အဲ့ဒါပါဆိုလို့ရှိရင်လည်းအားလုံးဒီအတိုင်းပါပဲဒီကြောင့်ရဲ့ hiking hike product ဒီအရင်သေးကောင်းမွန်တဲ့product တွေဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ကျွန်တော်တို့ ABC Beauty Company Limited ကနေထွက်ရှိထားတဲ့ product အားလုံးကိုကျွန်တော်တကယ် international brand များစွာကိုထုတ်ပေးနေတဲ့ Korean number 1 cosmetic စိတ်ရောင်းကနေပြီးထုတ်လုပ်ပေးထားဖြစ်ပါတယ်အဲ့တော့ Korean number 1 cosmetic စိတ်ရောင်းကထုတ်ထားတဲ့ product တွေထဲမှာဆိုလို့ရှိရင် Hardy Hot brand လည်းအပါအဝင်ပဲဖြစ်ပါတယ်ရှင်အဲ့တော့ကျွန်တော်တို့ Hardy Hot ကလေဒီ package လေးကြည့်ရင်လည်းအရင်စစ်စရာကောင်းနေတော့တဲ့ဟုတ်တကယ်ဆွေးဆောင်လို့ရှိရင် mainly ရပါပြီလေဟို makeup ကြီးစီးတော့ cosmetic တွေဝယ်လို့ဆိုဒီ package ကအရင်ဆုံးပုံစံစားလိုက်တာနော်မဟုတ်လေလို့ပဲစားကြရတယ်ဟုတ်ပါရဲ့ Cheap and Sponsor တည်းရဲ့ဟိုပြင်းပြင်းနဲ့တကယ်လိုက်ဖတ်ပါရဲ့အဲ့တော့ပထမအဆုံးပြင်စင်တာကလေဒီစားလုံးမှတိမှတ်မှာ product line ကအများကြီးရှိတယ်ဟို makeup နဲ့ပတ်သက်ပြီးမျိုးစုံရှိကြတယ်အဲ့ထက်မှမှကိုလက်ရှိအတုံးဖြစ်ဆုံးပြီးကိုအကြိုက်ဆုံး product လေးပြောပါဆိုရင်ဗာလိဖြစ်မယ်ကဲဒီစားလုံးနေချင်းကစတင်လို့ပါရှင်အာဟာတီဟာလို့ပြောလိုက်တာနဲ့သူရဲ့ပထမဆုံးထွက်လာတဲ့ eyeliner တွေကနေတောက်လျှောက်တော့လေးပါကို eyeliner ရဲ့ကောင်းတယ်ဒီစီရိုက်ချင်ပါခုဆက်ဆက်ပြီးထုတ်ပေးနေတဲ့အတွက်အမြဲလေးပစ္စည်းကုန်နဲ့ color ဘလောက်ထွက်ထွက်လဲသူမြင်ပစ္စည်းကုန်နဲ့ product လို့ပေါ့နော်ဟုတ်ဒီအရင်ကြိုက်တယ်ဒါပေမဲ့အဲ့ဒီမှာမှနေချင်းအကြိုက်ဆုံးကြိုက်ဆုံးဆိုရင်နေချင်းသူရဲ့ plastic လေးရဲ့ကြိုက်တယ်ဒီဟုတ်အယောက်900လာရဲ့တစ်ချောင်းတော့တော်တော်လေးတိုင်ဆက်သွားတာနေချင်းဘာလို့ဆို plastic မရကြပါနေချင်းတစ်ချောင်းဟာ water proof ကိုရှာတယ်ရှာလို့ရှာမလို့လေအဲ့ဒါ plastic လဲထွက်လာသူရဲ့900လောက်နေချင်းတုံးချင်ရှင်ပါ oh my god
ကြီးလေရေဆိုလည်းခါနဲ့ချွေးဆိုလည်းခါနဲ့ဘလို့ဘုဖို့လည်းမပြတ်ဘူးဆိုတော့အဲ့ရနေချီတောက်လျှောက်တုံးလာပါတော့ဒီနေ့ဆိုလို့ရှိလိုက်နေချီ basic level ချီတုံးပြီးပြထားရဲ basic ကဟာဒီဟာတဲ့ပါဆိုနေချီနဲ့ဘလို့မှခွဲလို့မရဘူးမရတော့ပြီးတော့အခုကသူမီးပိုင်းလည်းထွက်ရာသီဥတုကလည်းခုက human ဖြစ်တာဖြစ်တဲ့အတွက်ချွေးလေးပါလို့ထွက်လာတဲ့အဲ့ဆိုလို့ရှိလိုက်နေချီ juicy fact ကိုတုံးတယ်ကြည့်တော့နေရလေမြကြီးအိတ်ကက်လေးလေးထဲလာခဏဝါဒီနေ့တော့လာတဲ့အရာလေးရဟုတ်ကဲ့ပုံနဲ့အမြဲတက်တက်ပြီးပြူထားရဟောဆန်တော့ဘူးလေးလေးတေးလေးကိုယ့်ရဲ့ပတ်ဆိုင်ပြကိုယ့်ရဲ့အိတ်ထောင်လေးထည့်တော့လေရမြကြီးတော့နေရလေးက peach combo ဒီအရာလေးနေစီတော့နံပါတ် color number 3ဖြစ်မယ်ချင်းနေနော် number 3 peach combo ဟုတ်ချစ်စရာလေးဟုတ်ကဲ့ပါရှင်အပြင်အဲ့ဒီ peach combo ကလေပြီးသူကအခုသူကမြန်မာနိုင်ငံအထူးဖြင့်ရန်ကုန်မှာဆိုလို့ရှိရင်မိုးရွာပြီးမနေရဘူးသေးတယ်မှန်တယ် PF ပါတယ် PF++ ပါတယ်အဲ့ဒါဒီကျောင်း sunscreen လည်းတစ်လုံးတိတ်သုံးကြမလို့ဒီအားလေးကိုထပ်ထပ်လုပ်လိုက်တာနဲ့နေချို့ဒီလိုမျိုး indoor ရေမဟုတ်ဘူး outdoor မှာလည်းစင်တယ်โอเคจีนซีแฟกเกอร์เดี๋ยวไล่ไปนะคิดว่าซื้อได้กางเกงเนี่ยตีได้ตีได้ใจเกินเลยပြောရမှာပါคิดว่าจีนซีแฟกเกอร์ number 2ก็ลงมาเอ๊ะเฮ้ยอย่างนั้นไล่ได้ครับเชอร์รี่เบอร์รี่ไพใช่มั้ยเนาะเชอร์รี่เบอร์รี่ไพเนี่ยลงมาเลยคิดว่าไอ้อันนี้ลงมาเนี่ยปุ๊บๆเล็กๆขึ้นตัวเนี่ยอ้าบอกมาเลยนี่แหละเล็กขึ้นเนี่ยตัวนี้เออโอเค now favorite product ก็เหรอDouble scoop mascara ဖြစ်ပါတယ်။အဲ့ဒီလိုကြောင်ထားရဲ့ပြီး Yes. Okay, so double scoop mascara ဖြစ်ပါလို့ကြိုက်လဲဆိုတော့လေ။သူက1နှစ်ခုပါတယ်ကွာနော်။တကူရဲနဲ့အရှိမ Big one and small one ပါနော်။ဟုတ်။အဲ့ Big one ဆိုရင်ဒီ upper lash တူကော။အပေါ်မျက်တောင်လေးကြောက်။အပေါ်မျက်တောင်လေးကြောက်ပါနော်။အဲ့တော့အပေါ်ဒီဟို1ခုတည့်ရဟာလေးကကြောက်တော့ဒီအောက်မျက်တောင်လေးအကောင်ကအရင်အဆင်ပြေရဲ့။အခုမျိုးဆိုရင်ဒီမက်စကာကတခုလည်းပဲမြင်ရအများလေးတယ်။အောက်ကတော့ပေါ့ရင်ပေကုန်တာလေးနော်။တော်မှကြီးနေပါလေ။မပြေဘူး။အေးဟုတ်။ဒါပေမဲ့ဒီမက်စကာနဲ့အဲ cherry red pine နဲ့ဆိုရင် kit up perfect။ Okay. အဲ့ဆိုကိန်းကြိုက်တာပစ္စည်းနှစ်မျိုး။ Okay ပါ။ဒီဘက်မှာကိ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 ကလည်းထောက်ပြနေတာ။ဒီကကြိုက်တာရှိရပြောလို့ရအောင်။Yeah, but yeah. Hey, yeah. Don't worry, I mean, I'm not going to do it anymore. Get the woman out of the fire. I'm so glad. He had like a...ဒီစီ project ကလေးကို quality လဲကောင်းတယ်အကောင်ကတော့၃ပြင်စရာလေးပေါ့နော်ဒါလည်း၃ပြစ်ပါရဲ့အဲ၃အတိတ်ကအချိန်ဆုံးမှာကြိုက်လို့ခုနပြောရူစီ pack လေးလဲကြိုက်တယ်ဟုတ်အဲ့ဒါကြတော့ကိကဘာလဲနံပါတ်က number 1 number 1ဖြစ်နေတော့တော့တော့အဲ့ဒါလေးကကြတော့ဒီအစီမပြတ်ဘူးဟုတ်တယ်ဒီကောင်ပုံပုံပါလေးဖြစ်စီရဲ့ပေါ့နော်ဟုတ်အဲနောက်တစ်ခုကြိုက်တာကတခန်းကြီးအဲ့ဒါ jewel lip balm လေးအဲ့ဒါလေးကအယောင်မယောင်ပါလေဆက်ဆိုးလို့ရအဲ့အယောင်မယောင်တွဲဆိုးလို့ရတဲ့တခြားရှိရုံနဲ့တော့၃မျိုးလောက်ပုံလို့ရတယ်နော်ဟုတ်တယ်ဟုတ်ကဲ့ပါသဘောကျပါတယ်အဲ့တော့အခုဆိုလို့ရှိရင် juicy pack ကတော်တော်များများကြိုက်ကြတယ်ထင်ပါတယ်ခုခုလေးကြိုက်တယ်လို့ပြောတာဒီခုခုကြိုက်တဲ့ပုံစံတည်းအားလုံးမကောင်းအများကြီးရှိတယ်ခုကရွံ့ပြတယ်ရွံ့ပြသေးပါဦးရှင်ခုလေးကလည်းနေတဲ့ခေနဲ့ပြောတော့တာလေအားနိုင်တာတော့ခွေးအမြဲတုံးတယ်ဒါပေမဲ့ဒီနေ့မလုပ်လောက်အတင်းမလုပ်လောက်ဒီနေ့ခွေးလောက်လာတာက double scoop လောက်လာတယ် double scoop mascara တုံးလာတယ်ပြီးတော့ခွေးဒီနေ့ခွေးရဲ့မျက်နှာအဓိကမျက်ခုံးလေးကိုဟုတ်တယ်ပြီးလာမိရင်မျက်ခုံးအသက်မျက်ခုံးအသက် skinny brown လေးနဲ့အဲ့လိုမျိုးသူ့ခဲသားလေးကတိတိလေးနဲ့အရင်ခိုင်နေလေး